ไอ้เนี่ยเข็งซ่อนนะเข็งซ่อนฟงตะลงไว้แล้วนี่เนี่ยเล่นซ่องนี่ลาปูฉินโหลเล่นซ่องนี่ลาปูฉินแล้วซะกูรู้จนหว่าเล่นซ่องนี่ลาปูฉินโหลซะกูจนเปลี่ยนสินท้ามาล่ะแล้วไอ้เนี่ยหมูๆเลยย่าเลยกูอ่ะหว่าหว่าอินเทอร์วิวไม่เข้าอูเลยเปลี่ยนลูซะอ๋อโอเคป่ะซ่อนนะซ่อนนี่เนี่ยแล้วนายไว้แล้วเลยจ้ะตะกาละขอไปยောက်ล่ะยောက်ล่ะดีอเปลี่ยนมีอ่ะเนี่ยไม่ขึ้นเนาะอุทุ่งเนี่ยแมสเนี่ยตัดท่าอเปลี่ยนช่องได้ป่ะช่องเนี่ยตะกาได้ขึ้นน่ะจริงอ่ะทุกข์กองล่ะမျိုးလုံးမြင်လိုက်တာ ਨੇ တန်းတည်ရဘူးဆိုဟာကိုဟဲလေးလို့မင်းမင်းလောင်းတော့ကိုဟဲလေးလားကိုဟဲလေးလားလို့ဘာမှအဲ့လိုကိုယ့်ကိုမထင်ထားဘူးလေတကယ်ဟာလေနိုင်ငံကျော်လေးနိုင်ငံကျော်ဆိုရောကြောက်ကိုအင်ရှီကိုတို့ရောက်ပြီးတော့ညီလေးတဲ့ကိုကြီးဂီတာလေးလက်ဆောင်လာပေးခြင်းလို့ပါဆိုတော့အဲ့မှာလေစိတ်ကဒိန်းနေဆိုရှော့ပြီးတော့အင်တော်ဖေးတော့တန်းပြေးရတန်းပြေးပြီးတော့မမေဆိုလဲဟာအင်ရှီကိုထွက်လာပြီးတော့ซ้นอ่ะเนี่ยนําเมเราไม่มีขอพูดแต่โหมีนะไม่มีถ้ากูเฮลี่กูเฮลี่ล่ะกูวินซออ่าอาเลนน่ะดิกูไอ้มาซีเฟซิลิตี้ปี้สอนเนี่ยบ่มาไม่ชื่อกูฮ้อได้ซอไม่มีสุเลยไอ้โหกูเฮลี่เปลี่ยนมาไอ้โหอาไอ้นานะบ่มาโหเอวินไม่ปิไล่ได้โหดีใจมาเลยสุอยู่แล้วไอ้โหนี่ก็เนาะออฟเซตโหอ่ะเนี่ยกูเฮลี่ไม่ตีแกโหดิกูเฮลี่อ่ะฉันบ่มาอัสสัสไม่ชื่อดิအားမလည်းမဆုံးဘူးဟိုအစတေရှိုးကြီးပါမှာမယ်ကိုကအောက်ကနေပဲမြင်ဘူးလားတကယ်ဒုံးနဲ့ရောက်တာဘာလို့လို့ပါကံမဲမသိဘူးဖြစ်တာ short ပဲရ surprise တိုင်းကိုဟဲလေးကဘာကြောင့်လို့ဒီပြောလဲမင်းသိဖြစ်တာဘာကြောင့်လဲဆိုတော့ तू ပြောอ่ะအဲ့ဟိုဟာပေါ့ तू อ่ะ तू ပြောရတော့ရှိရယ် तू อ่ะဖေဖေးရဲ့ပရိသတ်ပါတယ်နောက်ပြီးတော့ဖေဖေးရဲ့အင်တာဗျူးလေးကြီးလည်း तू ကြည့်ရတယ်နောက်ပြီးတော့တားနဲ့မက်ချေသေးနဲ့ဟိုတေးဥဆောင်လာတဲ့မသချင်းလေးကြီးလည်းကြည့်ရတယ်နောက်ပြီးတော့အင်တာဗျူးထဲမှာဂီတာလေးတီးရတယ်တွေ့ရတော့သူအဲ့ဂီတာလေးကိုလက်ဆောင်လေးပေးခြင်းလို့ဆိုပြီးအဲ့လိုပြောဘူးဟုတ်ဒီဂီတာလေးညီမကိုဟဲလေးပေးတာဒီနေရာလေးရောကိုဟဲနဲ့တော့တွေ့ရောတော့စားရပြောပြမယ်ထင်တယ်ဒါပေမဲ့ပြောတဲ့စိတ်နဲ့လည်းတန်ခဲ့တာလေးရှိကောင်းရှိနိုင်တယ်ပေါ့ဒီနေရာလေးဒီနေရာလေးကိုဟဲကိုပြောပြတာဖြစ်တယ်ဟုတ်ကဲ့ဟာကိုဟဲလေးပြီးတဲ့လက်ဆောင်လေးကိုတကယ်မြင့်မြတ်နွန်းနွန်းတန်ဖိုးထားပြီးတော့တကယ်သုံးဆွဲပါမယ်လို့အဲမကြိုးမပက်အစင်းရလေးပါညာမရှိပါအောင်အစဂျူးဆိုင်ပါမယ်လို့နောက်ပြီးတော့ဒီဂီတာလေးပြရကြိုးလေးညအောင်လို့ကျွန်တော်ဒီသေဥဆောင်ဘက်မှာအခုဒီအသီးပိုင်းမှာအဆိုးပိုင်းမှာပါကျွန်တော်ကြိုးစားပါမယ်လို့အဲလိုပြောချင်ပါတယ်ဟုတ်ကျေးဇူးအများကြီးတင်ပါတယ်လို့ကိုဟဲလေးကိုဟုတ်အဲ့တော့မော်လီတာလက်ထဲကိုဟဲရဲ့ဂီတာလေးရောက်လာပြီးနောက်ပါတော့ဟုတ်ပါလေပို့ပြီးတော့လေးလာကြာမေးရှိတယ်နောက်ထပ်ဘာလေးအကြီးကပြိဿအတွက်ကောဆောင်ပေးတဲ့သူတော့ကောဘလူလေးစိတ်ကူးလေးဖြစ်နေပြီအဲတချင်းလေးဆိုပြအောင်မယ်အရင်တော့ဆိုကိုဂီတာလေးကတိတ်ပြီးတော့အားမရဘူးအတန်ကျိုးအိုးအားဆိုတော့မတီးချင်ဘူးတီးချင်ကိုဆိုကိုဟဲလေးဂီတာဆိုရင်မနှက်ဆိုရင်အဲ8တဲထဲတော့ဖျက်ပြ8တဲထဲတာထုတ်တီးမယ်ထိုင်ပြီးတော့တီးနေတာပဲတီးတော့ဂီတာလေးကအတန်ဘာထူးခြားပါလဲဆိုတော့အတန်အိုးလေးကလည်းကောင်းတော့အရင်တော့ဆိုကျွန်တော်ဂီတာနဲ့ဆိုအတန်အိုးအသေးကိုအော်ရတာဒီသချင်းသဘောဆိုရင်ခုနကတော့ဖေဖေကိုထိုင်တီးနေပြောတာဖေဖေဂီတာလေးကမစိုးဘူးနော်အတန်လေးလည်းကောင်းတယ်ဆိုတော့တားလည်းဒီသချင်းသဘောတိတ်မအော်ရတော့ဘူးခံစားရနောက်ပြီးတော့အဲကိုပါဝါတွေရရလို့ခံစားရဘာကြောင့်လဲဆိုတော့ကိုဟဲလေးပြီးတော့ကိုဟဲလေးကသူ့ရဲ့ပါဝါတွေတဝက်အမ်ကိုအဲ့လိုလာပေးရလို့ခံစားကိုကအမ်တကယ်အဆူတော်ကြီးလို့တီးရန်တီးရောစိုးနေတာခင်ဗျာလိုက်ဒီမှာပါလွင့်ပြီးတော့စိုးပလိုက်တာအဲ့လိုဟုတ်ကိုလေးခံစားရတယ်ဥပရိသတ်လို့လည်းကိုဟဲကပြောပါတယ်ဒီလိုပဲဒါဥသားကိုချစ်တဲ့စိတ်လေးပေါ့လူလေးလာပေးတယ်ဟိုဟာကိုဟဲလေးကိုကျွန်တော်တော်တော်လေးကိုကြည့်လို့တင်တာပါတော့တော်တော်လေးလည်းအာရုံမိတယ်ဒီပါဖြစ်ဖြစ်ကိုနုပညာရှင်ရင်းအတူတူပေါ့နော်ဒါကိုဟဲလေးကဘာဖြစ်ဒီကျွန်တော်တို့မိသားစုကျွန်တော်သားလေးပေါ်မှာဒီလိုလေးဒီလက်ဆောင်လေးတွေသူပြီးွားတော့ကိုဟဲလေးကိုတော်တော်လေးကိုလည်းကျွန်တော်လေးစားတယ်ဟုတ်နောက်ကဒီဒုတိယကဒီလိုတံပိုးရှိတဲ့ပစ္စည်းတစ်ခုပေးဖို့ဆိုတာတော်တော်စဉ်းစားရတယ်လေနော်ဒီအချိန်မှာဘာဖြစ်ဖြစ်စီးပွားရေးတွေကအဆင်ပြေကြတာမဟုတ်ဘူးအဆင်ပြေကြအောင်ဒါသူ့ရဲ့တရားစိတ်သူပြီးခြင်းတဲ့စိတ်အဲဒီစိတ်လေးပုံမှန်မှာဒီကလေးကိုဒီလိုပံ့ပိုးပေးသွားတာတွေ့ရတဲ့အတွက်ကျွန်တော်တို့မိသားစုမှာကိုဟဲလေးကအမှတ်တရဖြစ်ရပါတယ်ဆိုတော့ကျွန်တော်ကိုယ်တိုင်ကလည်းဒီအမှုပညာမှာ
ဒီလိုခံစားခဲ့ရဘူးလေနော်ဒီလိုအဲ့တော့တားလေးမှာမှာဒီလိုကြီးတွေ့ရတယ်နော်အဆိုတော်နိုင်ငံကျော်အဆိုတော်တယောက်က grief site တယ်ဆိုတာကိုကျွန်တော်ဘလို့မှကိုပြောမပြတတ်လာကိုဟဲလေးကိုကျူးတင်တယ်နောက်ကျွန်တော်ဒီဂီတာလေးကိုကျွန်တော်ตาအတွက်ကိုဝယ်ပေးခြင်းတော့ကြာပြီကျွန်တော်ဝယ်ပေးခဲ့တာကဒီဂီတာလေးကကျွန်တော်တို့ဒါမြန်မာလုပ်ပေါ့နော်မြန်မာလုပ်ဂီတာလေးဆိုတော့ဒီကျိုးညှိတာဆိုကျွန်တော်တို့ကဟိုငငယ်တော့ကျွန်တော်တို့ဂီတာတီးတယ်ဂီတာတီးတော့ကျွန်တော်တို့ကအဲ့တုန်းကဟိုသင်တန်းဆိုရင်မရှိဘူးလေနော်သင်တန်းကမရှိဘူးလမ်းဘေးမှာတီးတယ်သူများတီးရအောင်ကိုကသင်ယူခဲ့ရတော့ပေါ့အဲ့လိုလေးနဲ့တီးတော့ကျွန်တော်တို့ကသူ့ကိုဂီတာလေးတီးစေချင်တယ်ဂီတာလေးဝယ်ထားပြီးတော့မှကျွန်တော်ကိုယ်တိုင်သူ့ကိုတီးမသင်ပေဘူးဘာလို့ဆိုကျွန်တော်တို့ကတီးလာတာဗျာမတာတီးတာကိုနှုတ်ဆွေလည်းမကြည့်တတ်ဘူးပေါ့အဲ့တော့သူ့ကိုဂီတာသင်တန်းလေးပို့တယ်ဂီတာသင်တန်းလေးပို့တော့ဂီတာသင်တန်းမှာကျွန်တော်တို့တလားတော့ပေါ့တလားတော့ပဲသူခင်ဗျာရလိုက်တယ်အဲ့တလားတော့ဒီမှာဒီတချင်းလေးတွေသူတီးနိုင်တယ်ဆိုတာဆိုသွားတယ်အဲ့မှာခုနပြောချင်တာကဒီဂီတာလေးကိုတီးတော့ကျွန်တော်တို့ဒီဂီတာလေးကအတန်ထွက်မကောင်းအတန်ထွက်မကောင်းဆိုတော့သူနောက်လက်တွေလည်းသူကနာတယ်ဟိုလို flat တွေလည်းနည်းနည်းကောက်တာတွေရှိတယ်ဆိုတော့ကျွန်တော်လည်းအဲ့ဒီကိုဂီတာဆိုင်မှာဂီတာအကောင်းစားလေးတွေတွေ့ရင်ပါးလေးကိုဝယ်ပေးချင်တဲ့စိတ်ရှိတယ်ဒါပေမဲ့ကို့မှာမွေးပေးနိုင်ပါတော့။ဘာဖြစ်သူကတော့တခုကံကောင်းတယ်။သူ့ဆန္ဒလေးရပြည့်တယ်ပေါ့နော်။ဒါဒီဂီတာလေးရောက်လာဆိုတော့ဘာဖြစ်ဝင်းရဲတာ။ဝင်းတာပြီးတော့ဒီလိုဂီတာကိုဒီအပေါ်မှာဒီခလုတ်တင်နေမှာဆိုတော့သားဘာနှစ်ယောက်ကယူးနေတယ်အဲ့မှာဒီခလုတ်ယူးကိုဘယ်မှာသုံးအောင်မသိဘူး။တဲ့လား။တိုင်နေပနေတာ။အဲ့တော့တော်တော်လေးတော်လေးလာတယ်။လေးလာကျိုးညှိတာပဲတော့အကုန်လုံးပါလာတာ။ဘာဖြစ်ဒီဂီတာလေးရောက်လာတော့ဒီချင်းလေးဆိုရတာ तू ပျော်လာတယ်။ဟိုဂီတာရဲ့တော့ तू ကင်လိုက်တော့ तू မော်နိုင်။ကြီးချလဲ तू မှမရ။ဆိုတော့ तू စိတ်ပြက်တယ်။စိတ်ပြက်လို့ဒီဂီတာလေးရောက်လာတော့ तू အခုဂီတာရောက်ထရာ तू ဆိုးတယ်။ဘာဖြစ်ကိုယ်ရဲ့လေးကိုကျေးဇူးတင်ပါတယ်။ဒါအလို့ပညာလေးတစ်ဖက်တစ်လားနေတော့ပါကျွန်တော်တို့လိုအပ်ချက်လေးတွေနောက်သူ့ရဲ့စိတ်ကလေးတွေမှာ तू ဖြစ်ပေါ်လာတဲ့စိတ်ကလေးတွေကိုလည်းချီးကျူးပါတယ်။အဲ့တော့ကိုယ်ရဲ့လေးမိသားစုပေါ့နော်။ကိုယ်ရဲ့လေးနဲ့အတူကိုယ်ရဲ့လေးမိသားစုဒီတဲ့မှာကလည်းကိုချစ်တဲ့လူတွေလည်းဟလာဒီလိုပဲပံပိုးနေတဲ့ဟလာစီးပွားလာလည်းပဲတိုးတက်အောင်ပါစေကိုရဲ့အလေးလိုမိသားစုစိတ်ချမ်းသာကိုချမ်းပြည့်စုံပါစေလို့ကျွန်တော်ဒီနေ့ကနေပြီးတော့ตาလေးရဲ့ကိုစားရောကျွန်တော်ကိုတိုင်းရောကိုရဲ့လေးကိုကျေးဇူးတင်ပါတယ်အဲ့တော့ဦးမင်းပြောရပါတော့ဒါတရားကဒါဒီဦးမင်းအနေနဲ့အရင်နားထောင်ရှင်ခဲ့တယ်ဟုတ်တယ်ဟုတ်တယ်ဒါအခုသူဒီမှာခဏခဏတီးပြီးဆိုတော့ခဏခဏခံစားရပြီးပေါ့ခဏခဏခံစားရတယ်ဒီတူတီးရဆိုရင်ကျွန်တော်တို့ကနောက်မှာဟိုသမင်းချက်တစ်ခုခုလုံးနေตาလေးတီးတာကိုနားထောင်တခါကျရင် तू တချင်းတဝက်တစ်ပြက်နဲ့လေရက်ရက်လိုက်အဲကျွန်တော်တို့ကအသာထွက်လာပြီဘာလို့ရက်နေတာလို့မတီးချင်တော့လေသူပြင်းလာပြီမင်းပြင်းငါတို့နားထောင်နေတယ်လေကျွန်တော်ကအဲ့လိုပြန်ပြောရတယ်အဲ့တော့ तू ကဒီကပြန်ဆက်တီးပေါ့အဲ့အဲ့လိုမျိုးတီးတယ် तू အမေဆို तू ตาလေးတီးနေတယ်ဘိုးတော့ကနေမျိုးမျိုး तू ခိုးရိုက်တယ်တခါကျရင် तू ရေမချိုးရတင်တော့ပဲရများဗျာဒီမချူရတဲ့စွတ်ကြဲလေးနဲ့ဆိုတော့ तू အိုက်မခံဘူးဒါလားရိုက်ခါအမေကအဲ့လိုမလုပ်နဲ့လေဘာညာဆိုတော့လေဘာဖြစ်လဲကိုသားကိုရိုက်တာဒီ तू อ่ะ तू ဖြစ်တယ်လို့အိမ်မှာနေပြီး तू အမေကအဲ့လိုရိုက်တိတ်မကြဘူးဆိုတော့ तू မလှမှာကြောက်တာလေအဲ့ဆိုပါတော့မော်နီတာဘယ်လောက်ကြီးအခုကိုယ်ရဲ့ဇာတ်ကြီးကရပြီးနောက်ပိုင်းသင်တန်းလေးဆက်တက်နေဆိုပြီးပြောရဲဆိုတော့ဟုတ်ကဲ့ချွေးမမေအာရီဖြန်းထားလို့ပဲမြေတုတ်ပြီမြေတုတ်ပြီအဲ့ချွေးရတယ်မြေတုတ်ပြီမြေအကန်းနေဒီကမင်းရအဲ့ဒါချွေးတယ်မင်းတပ်ပါသူချွေးရမှာလေနေနေလေးအင်ကြီးပူလို့ဖြစ်မယ်အဲ့မင်းနေလေးပြတာမှားသွားချီအင်းကြီးချီလေဟုတ်တယ်ရောက်ရိုက်ไม่有波起来对啦然后又都过了所以我就没有嘞皮皮有眼对皮皮有吃都有他的他到时候也吃看他们嘞哦哎哎这个要追你哈哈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 ကျွန်တော်ကဒီဂီတာလေးလည်းရပြပြရလို့ပြောတင်တန်းလေးဆက်တက်ပါဆက်တက်ပြီးတော့
တချင်းလေးရတော့ train မှာပေါ့ train ပြန်တော့ခွင့်ရရရင်ရတယ်လို့မျိုးဒီတချင်းလေးလည်းလှူသွားဘူးတော့လို့စိတ်ဝင်ရှိပါတယ်ဟုတ်ဘာဖြစ်တာသူစူးစမ်းရတော့ပါလေဒီတချင်းပေါ်မှာကိုဟဲလေးကဒီဂီတာလေးကိုလာပေးတာဆိုတာလူတယောက်ကဒီဂီတာလေးလာပြီးတော့ပေးတယ်ချစ်လို့ပေးတယ်ဟုတ်လားအဲ့ပုံမှာကိုကနေပါမှာဒီပေးခဲ့တဲ့လူလည်းပေးရချိုနတ်အောင်သူပြောတယ်မင်းမတောင်းဝန်ချီတော့မင်းစူးစမ်းရမယ်ဒီတက်မကစူးစမ်းရမယ်အဲ့တော့ကိုဟဲလေးကဂီတာသမားဆိုတော့ဂီတာဘက်မှာလည်းကိုကအောင်မြောင်မင်းစူးစမ်းရတယ်အဲ့တော့ဂီတာဒီတင်နာကိုသူ့ကျွန်တော်ပို့အောင်ပါတော့เนาะဒီလာတင်တဲ့ဒီတင်နာလေးတဲ့ပို့မယ်အဲ့တော့ဒီထဲမှာကစူးစမ်းပါကိုရဲ့အလေးလဲမင်းအဆိုတော့တယောက်ဟာလာဂီတာလေးကိုယ်တည်းတီးပြီးတော့သူလည်းမြင်ချင်ပါတယ်ဆိုတော့အဲ့ဒါလေးကိုစူးစမ်းဖို့ကျွန်တော်တို့သူ့ကိုအများဆုံးပါလားဟုတ်ကဲ့ဟုတ်အဲ့တော့တကယ်လို့ညာဦးညာရှင်တရားရောက်ပါတရားပါပါဟုတ်ဆိုဝင်ပြီးဒီလိုပြီးကန်နိုင်ခဲ့မယ်ဆိုရောအော်ဒီလိုလေးခံစားရမယ်ဒီနဲ့လုပ်ချက်ဘယ်လိုမှဆိုစုံမယ်လေကန်လာနေကန်လာနေသူ့တချင်းဆိုဒီစုံတွဲလေးဆိုနောက်တစ်ခုကကျွန်တော်တို့ကကန်လာနေဆိုတော့ကျွန်တော်တို့မှာကလည်းအဲ့လိုအားနာချက်ပေါ့နော်နောက်ဆုံးကျွန်တော်တို့ကပထမတော့နားမလဲပေါ့နားမလဲဆိုတော့အဲ့လိုတချင်းဆိုကန်လာတော့ကျွန်တော်တို့ကဒီငွေကြေးပိုင်းဆိုင်မှာမပြည့်စုံတော့ကျွန်တော်ကညင်းတယ်ကျွန်တော်ညင်းလာတော့တို့ကရိပ်မိချင်ပါရိပ်မိပဲလေကျွန်တော်ကမရိပ်မိတော့ကျွန်တော်ကတဲ့တယ်ပြောရတော့ဗောတဲ့တယ်ဗောကျွန်တော်တို့ကတိုင်ဗောမလိုဘူးမလိုဘူးဆိုရဲလို့ဘာဖြစ်သူပကကုန်ပါဗောသူပကအကုန်ရခံတာအဲ့ဒါကျွန်တော်တို့ကတိတ်ပြီးတော့ဟိုဘယ်လိုပေါ့လဲအာနာအဲ့လိုလည်းမလို့ချင်ဗောနော်အဲ့လိုကမ်းလှမ်းမှုတော့ရှိတယ်သူနဲ့ဒီစုံတွဲလေးနော်ဆန်လေးဆိုမက်ချေတင်ရလဲအဲ့နောက်ဆိုရင်ဟိုမောင်လေးနဲ့မိုင်လေးအဲ့လိုတွဲဆူတဲ့ဟာလေးအဲ့လိုလုပ်ဖို့တော့သူလည်းပြောထားတယ်ဟုတ်ဟုတ်အဲ့ဒါသူနဲ့တွဲဆူဖို့ပေါ့အဲ့လိုကန်လာလို့တော့ရှိတယ်နောက်တချို့ဒီကြာတော့လဲသူကိုယ်ပိုင်တခြင်းလေးတဖို့ပေးထားတာရှိတယ်အဲ့တခြင်းလေးကိုဟိုတိုင်တာကဟိုဒီ MTV လေးရိုက်ချင်တယ်ဒါပေမဲ့သူဆိုတဲ့တခြင်းလေးကသူကသူ့ကသူလည်းအားမရဘူးပေါ့နော်အာမေရတော့သူကဒီတခြင်းပေါ်မှာနည်းနည်းခဏလေးတိတ်လာတယ်သူကသူကိုယ်ဝင်တခြင်းလေးတပုတ်တော့ရှိတာဟုတ်လဲဟုတ်လဲလာမယ်ပေါ့လာမယ်လာမယ်ဆိုတာကတခြင်းလေးကိုနားထောင်ရင်တော့ပထမတော့စိမ့်တာပေါ့နော်စိမ့်တာနောက်တော့တခြင်းလေးနားထောင်ရင်တခြင်းလေးကကောင်းပါတယ်သားတယ်ကောင်းပါတယ်အဲ့တော့သူကဒီတခြင်းပေါ်မှာလည်းတိတ်ရသူကသူ့ကိုယ်သူလည်း confident တိတ်မရှိဘူးဖြစ်လာအရှင်ကျွန်တော်တို့ကနားထောင်တော့တပြေးပြေးနားထောင်ရတယ်နားလေးရှင်ကတော့ကောင်းတယ်သူပြောတာအဲ့ဒါဘယ်တော့သူစိတ်ပါပြီးတော့ထောက်တယ်တော့မသိဘူးကွာနော်အခုချိန်မှာတော့တိတ်လာတယ်သူကပါဝါအားတွေတဝက်ကိုကိုလာပေးပြီးတော့ကိုစိတ်တဲ့ဘိုင်းကိုဟိုအာမရှော့နဲ့ဆက်လုပ်ဟာအဲ့လိုပုံစံမျိုးကိုဘယ်လိုပြောရမလဲဖေဘယ်လိုပြောရမလဲအဲ့ဟာသူပြောနေတာတော့ဥမာသူ့မှာပါဝါ30ရှိရဆိုရင်ကိုဟဲလေးက50လောက်ရှိရလေ
好了，都按那个样说了。俺这老师的就包外衣啊，就这些老阿六拉不要，包外拉不要，好了，过海里都翻不回来的对。俺们包外都是几多了，反正都我过第六那个样说了一条个，是吧？等到第四个我们偏南用的呢，就是深山那里偏南用。那么过海里个大家都底下熬包嘛，都累了吧里面。累了吧，累了，哎，累了，那么，就那路，你打住，切开路，路啊，切开里头，地开里路啊，切，撇去哪里有都撇是比多嘞，那，苏罗岗都要撇些钱嘛，反正呢，哎，三大人呢，都这路边上嘛，小南木段，都，这上里毕竟撇掉路就都懂得的，困难就那表路，大马西的把娃的塞啊，给伢子阿姨啊。那要放回来个，那那谁批来批多没？谁批来批没？啦，哎呦哩哩，都讲没完嘞，都还留，喏，哎呦，都没完，就是，那大哩表嘛数嘛些嘞，困了会吧？都啊，有点说把表嘛没对位，喏，是吧？啊，你看咯，过海里有技术点哪个对嘞？咱那把表都表嘛，表在这个弄了都下路对了，好的。Okay. BB 上呢，我们是有的录呢，说我们啥 stream 呢，说嘞 camera 录来，比 camera 说嘞谁呀？机呀，那比如 gaming chair 说嘞机呀，那些玩家啥，就那那些啥大松山嘞，那些酷说嘞嘛的，被不骗来的，多拉地亚嘞，多拉地亚嘞，哎呀啥人手机了咯？我底下的 streaming 录起呢嘛，看那不录表没？等一下他，没没有嘞，录这片歌。下来哈，特别没有了，一路设备啵，像那滴 streaming 的路线那是一路的表啥啵。像那话，滴给你不代表国国里阿罗，开行 ending 滴是罗哩。滴给你啵嘛难唔哩啵喏，滴可里的，滴路外给你外多难啵。特别除了上阿的，除个啦，滴路上木里啊，滴他们讲都在奥米来，除了啥嘞都。我以前本身嘛，养的时候就是说拿不了，多少表的陪他养的，把养嘛了，没没少的，就那个，是不啦？嗯，哎那里都表表，毕竟第二天里有一路是还表那里，后边我带来，后边我那里抢来的，对啦？retreat 是吧？毕竟后边个我太阳来表，第五路来表，八里马那么丢的呢，都一路表呢，那那没说有嘛都，都那叫表啦，拿不了我。那么奶奶哩的，哪里来了？奶奶哩地来了，看见了，都按那家地方来留下。正如那那家说有，那么那家那个奥米达哩，奥米达货到了那边呢，叫了，大半年要看见呢，一天呢，小龙那里变脱了啦，对吧？那家一个有数啊，妈妈家就过了。那当东东老了，奥米达个，那当东东老时呢，他那都是身上有块病的。看地呢，打翻鸟没太稳了，我家了打不牢，打不牢，他到哪里说不牢，我不牢说。打翻鸟几下，多少地来干那么地，可能说多六千两百地了，赔嘛八两地，嘛赔的破的，多六地了，嘛我赔呢，对啦，嘛打么债地有什么过多有关的，我赔的破说，过我也不要了。那他等于在地铁我还没去，地铁高哪里的，对吧？屋里啊那里下，看地呢需要。变破了，都上说，哎，老多大点的啊，哎呦，开嘞，哎，路外都老老飘飘的，哎，你往他们那打的啊，我自然奶了的，屋里头奶奶挤啊的下来的，老多飘的破了的，阿妈过个吹又变完了，哎，路外，他看屋里我啥味了，哈塞了吧了的，屋里哈塞是窄了的，啊。平日都看这个哈，明个话八年时候过过九万是吧？那把问完了，问完了，满意，龙背皮的是吧？
ya yo chi ya lo kwa shit twa la shit thong wen mi la sa yo ka lei me ba ai paw myo chin na the lai khri chin na the lai tu wa zo ju yo chi chi lo ma the wen na kwa lai ba de la na kwa lai ba na kwa lai lai lo Bahamjo, kuna nak ini juga lor, ini ada tu legro ini, ada kurang awal, betul tak? Masuk awal, nama, nama tu ni ada tu, tu ni tu kurang pihak lah, kurang pihak lah, memang kuna bahamjo, siapa tahu dia apa juga macam ni, betul tak? Bukan mah, nanti sih dah lah bahamjo, wah. Ari teh ni cuma perubahan tuan mama tu je. Anak leda, tapi saya mah mohon naik ni, no, mohon naik tuan lah. Wah, mungkin lah. Okay, bapak saya cuma salai bawa macam ni, salai bawa macam ni tu tuan lah. Nau, nau macam tu. Nau, alu ni mana air kono suruh nasi, mohon. Tengca, tengca. Tadi tengca, bapak perubahan tuan mau teruk ke dek. Ah, lama lah. Kalau wenau juga di ni apa, lu punya si wenau, kuku wenau, ya wenau. Sino juga itu, Sino aku nama kan ada Sino ni. Kami nak pergi cari tahu ni mak. Tahu ni mak. Ni bah, lo, eh, cerita tu yang mula ni bah. Eh, ni buat sah ni. Okay. Okay. Tukar tukar. Okay. Kita ada cerita Sino biru. Cita saya nak beli roti keliru, beli keliru leh cuma lo tenar ni, hula. Di dek kui dek kui, sedang tu ini sih lah. Nampi orang ni cuma orang ni, nampi orang. Anak cuma tu pula. Taka tuh jenis lo ten lah, tu pula. Macam ten lah nota. Dia dek kui kui, mau pih macam tu lo apa pih lah. Jadi semin lo cina suran ni, dia lo cina suran ni, tu lo apa lah. Ayam cina, dia lo cina suran ni. 对哇，再话话开路来说，开路内部，啊，路内部，啊，对哇，这帮家里，这帮把债的，这帮家债的，比如这帮家，啊，路没了，对哇，对哇，就话，假如说，我们三套，对，多少人，就那马来西亚高楼，比如伢路债，就那里马来西亚高楼有了，就那里没啥呢，对哇，就那路啊，那都我们家里大爷，那么就那路没啥呢，喏，那么多少铺，多少铺，哎，多少铺，可能当铺的超当的，是哩。 เอาชาเรามาดิอันนี้ป่าเราปูเราเนี่ยพี่ก็มังเลียไอ้ยังว่าเราโตแล้วส่วนไอ้มังเลียปูเราที่มาลาช่างกว่ามังเลียเนี่ยบรรลุปูตลอดโตนะที่ละไปห้องตู้ว่าเราคลีดิโตเลยจ้าที่ละเนาะฉะนั้นดิจันยาจันยาตัวเหมือนจันยามาจีนมาภาษีอะไรกูเรียนมาตีอยู่เราลาปูเลยเทเลวิลี่อะไรแบบนั้นอุโมงเขามาเรียนเรื่องพิบัติเราไม่พูดบ้าง เนาะน้ำเยอะหรือเปล่าอุ้ยเรื่องสารอะไรหรอกอุ้ยอะไรน้ำตาโตเยอะสักจนเราเสียงพีทาพีทาเลยจนเราพูดเลยพูดมาพิมพ์มาตัวอ๋อเปล่าเลยพูดแค่พูดจาเปล่าเปล่าอาจจะตู้เปล่าเลยโอ้พีทาก็เต็มไปแล้วฮัลโหลพีทาเปล่าเนาะที่ไอ้ยาที่เต็มเนี่ยน้ำเยอะจนเราเนี่ยน้ำเยอะน้ำเยอะอะไรที่เอาไม่พูดจาเลยแล้วปัญญาตู้เราไม่เอาไม่พูดรู้ว่าตู้พูดอะไร อาจจะเป็นสักการีสุดจะปูไปเลยอะไรอย่างเงี้ยใช่ไหมจิ้วจิ้วมาเลยจิ้วปูไปเลยใช่ว่าอะไรมันสเตรนเดียวแล้วมีนะอะไรแต่คือสเตรนมือสวยเลยมันเลยอะไรแต่คือกล้ามอะไรเลยรูไหลคุณอาเปียวตัวเคมีนเชนเนี่ยเจ้าก็อาสาเนาะเปียวอะไรฟาสเซลดีพี่ส่งจากกูเรียกเขาได้เนี่ยมันตั้งไหนดีกว่าพี่จริงสิเปียวอะไรเลยลงนี่อะไรเนี่ยเจ้าเนี่ยว่าอะไรขนาดสองมิจฉาบาลจะน้องสาวไอ้มือไว้ที่เจ้าตัวยันสเตรนเชนนะจะน้องมือ
Okay, wah, aku wah mulai ni je, aku sah so, so wah pamis ku, je, nampak kulambai swing lah. Ya, boleh je. Aku tu swing ni so, ni wah, yang nampak tu tangi ni, tu biasa tu hua long ah so, ah, yang boleh je. Nama leh, ayam awak fonda long kongke buat ni, tu alo kini sah dah, ayam awak tu kurang lah sekarang, na, tu awak
မေရစာချက်ခိုင်းတာသူကပြုံးလို့ဆိုအေးရတယ်စောင်းချုံပြီးတော့သူကချက်တာစောင်းချုံချက်ပြီးတော့မှသူကမေရတရေးလေးအိပ်ပျော်သွားမေအိပ်ပျော်သွားတော့သူကစောင်းချက်မှသူချတာအဲတော့ COC ဖြစ်တယ် COC why တိုက်တော့သူ့မေနောက်ကရောက်လာသူ့မေတရေးနိုးလာတော့နောက်ကရောက်လာသူမသိဘူးချတာအဲ့တော့ခါရဲကင်ပေါက်ထဲတာပြီးရောအဲ့မှာဒီတော့လောက်တောင်တော့စောင်းဝဲကနီးနေဒါဆော့တော့ဆိုတော့အဲ့မှာဖုန်းကတစ်ချောင်းကိုွယ်တော့အဲ့တော့အဲ့ဖုန်းလေးကိုတော့ဟိုနည်းနည်းစည်းကြည့်တယ်သိတော့မပြောရဲဘူး iPhone 4လေး iPhone အဲ့ဒါကကင်ထဲလိုက်တာကင်ထဲတော့ကိုွယ်ဖို့လုံးဝပြင်လို့လည်းမရဘူးအဲ့ဒါရဲ့တစ်ချောင်းကိုွယ်သွားသူ့6လလောက်ဖုန်းမပေးကင်ဖုန်းမပေးကင်တော့သူလည်းကျွန်တော်ပြောင်းဝယ်ပေးပါလားမပြောဒါပေမဲ့သူများဆော့တာလေးမြင်သူကြည့်လာတော့တနာလာတနာလာတော့အဲ့မှာသူကိုယ်နဲ့ရောက်တော့ပြောင်းဝယ်ပေးတာပေါ့နော်အဲ့ပြောင်းဝယ်ပေးတာအဲ့မှာမီဖုန်းလေးလာတော့ဝယ်ပေးတာရှောင်းမိလားမသိဘူးအဲ့ဒီပြောင်းဝယ်ပေးတာအခုဆိုရင်နဲ့ဂိမ်းဆော့လို့စူပြီးပါ냐ဆိုရင်ဖုန်းကိုဂိမ်းနဲ့ထွက်လိုက်တယ်နောက်ပြီးဖုန်းကိုဖေဖေမေမေမမြင်တဲ့နေရာမှာထားလိုက်ရဲ့အဲနဲ့နေဖုန်းမချာအော်မချာတခါလေမေရထမင်းခွန့်ကျွေးရတယ်ဒါနောက် तू อ่ะဒီตางาသိမစားဘူးလေตางาမစားတော့ तू อ่ะဥမာ तू အမေကตางาချက်ထားဆိုရင် तू အမေကိုယ်တိုင်ခွန့်ကျွေးမယ် तू อ่ะလည်းသဘောပေါက်တယ်အမေကိုယ်တိုင်ခွန့်ကျွေးမယ်ဆို तू อ่ะအဲ့ပါဆိုစော့နေတယ်ဒါ तू အမေကတခါလေ तू ဒီမကြိုက်တဲ့အသားတွေဟောအကုန်ပြက်မလားနှုံနှုံစေးကျွတ်ကျွတ်လေးကြော်ပြီး तू တွေ့တာအဲ့ခါကိုကြိုက် तू စားတယ်အဲ့ဒီပျော့စီပျော့စီပါးစပ်တယ်မှာတခုဖြစ်ရင် तू អော်တယ်ကျွန်တော်ဝတားဆိုရင်အဲ့လိုမြန်မာလိုချက်တာမစားဘူးလေမြန်မာလိုချက်တာမစားဘူးကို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 တေုပ်ကြီးပဲဝက်ချိုခြင်းကြောင့်မျိုးလားဒါအဲ့တော့အရင်နေ့သဘောကောင်းတယ်ဆိုတော့တားတယ်မမေခွန့်ခြင်းမတိလာဟင်းရပါဟင်းနဲ့စိတ်တားရတယ်အမေခက်တီနဲ့ညင်းတာကိုရဆော့တာဆော့ရင်ရတာရစိတ်သားရတာကြီးနဲ့မှုတ်ပါဆိုဒဲဦးသွားတယ်ချင်မှာဝတားကြီးအဲ့လိုကြွေးတာတကယ်အဲ့ဒါလေအိမ်မှာတခုရှိတယ်အဲ့ဒီအမေသဘောကောင်းတဲ့နေ့ခွန်ကျွေးမဲ့ပါတော့ဆိုဟင်းနေပါလှန်ကြည့်ရမို့အဲ့ဒါချစ်လို့ကျွေးရမို့အဲ့ဒါထောင်ချောက်ထောင်ချောက်လုံးဝတူကငငယ်ထဲကလေကလားပင်းဟင်းဆိုစားတယ်ဘရာကျော်စားတယ်ပပလာကျော်နဲ့ဆိုစားတယ်တူကအဲ့ဒီဒီကျွန်တော်တို့ကင်မွန်ညီရဲ့အချိန်ဟိုလိုက်ချက်အဲ့ဒီစက်တော်လေအစစက်တော်ပတ်လေးသူလက်နဲ့ချောင်းလေးနဲ့တခါတော့သူ့ဟိုမွေးပဲကြိုက်တော့မလို့နော်သူအဲ့လားလေးကိုသူယူသူကဖဲတယ်သူကအဲ့လိုစားခဲ့တာစားခဲ့တော့ကျွန်တော်အနေနဲ့ကတော့ကိုကဘာသာရေးနဲ့လုံတော့တသက်လို့စားတော့ကောင်းတယ်ပေါ့ခလေးအသားငါမစားတော့ကောင်းတယ်ပေါ့ဒါပေမဲ့သူ့သားလဲသွားမယ်ဒါဗီတာမင်နဲ့ဗီတာမင်တွေချို့တဲ့မယ်ဆိုတော့အတွက်အဲ့တော့အားရှိဖို့ဆိုတယ်ဒီအသားဓာတ်ရှိမှရမယ်ဆိုတော့သူ့သားတော့သူကအဲ့လိုသူတို့သားပြီးမြောက်ထမင်းစားပြီးဆိုရင်စိတ်ဆင်းရဲရတာအာသူ့အမေကချိန်လုံးပြီးချတာပြီးတော့မစားလားမစားလားလို့ပြောရတယ်။သူကလည်းရဲနဲ့လောက်တယ်။ရဲအဲ့ဒါအဲ့တော့မြေရင်နေတယ်။အဲ့ဒါနေထွေးထုတ်ကြည့်။သူကအဲ့လိုဒုတ်ထမ်းပြီးတော့သူ့ကျွေးရတာ။ခလေးပေါ်လာလေ။အသားကိုမစားတာ။အဲ့ဒါတော့ပြင်ဦးလေမှာမင်းဖေမာတို့ကြောင်းထွက်တော့လေထမင်းစားခြင်းထွက်တော့။သားရတဲ့ငွေချင်းနဲ့မာလာရှန်ကောစားတော့မာလာရှန်ကောလည်းကိုလည်းမြင်ဘူးလေ။ကြတာကြဘူးနေလားအဲ့ဒါတော့မာလာဟင်းအဲ့တော့မာလာရှန်ကုန်းပေါ်ပြီမာလာဟင်းဆိုအမေငါသားမာလာဟင်းစားတယ်ဆိုပြီးတခါတငယ်ချင်းပေါင်းသိနေတယ်သူစားတော့ဆိုအားရဝင်တာလဲအဲ့ကယောက်ျားကြီးဆိုင်ကထုတ်လာဆိုဆိုင်ကနဲ့ဒီပြန်တော့သွားကြတော့ဟိုကတခါအဲ့ဒီစားတော့ဆိုင်တော့ကျွန်တော်တို့ဝင်သွားဘေးမှာကျွန်တော်တို့ထိုင်တာပျော်တာသူသားစားတယ်ဒီဥစ္စာသွားဆိုသူကဒီညာဟိုကရွေးစားတာရွေးစားဒီအသီးရွက်တွေစားတော့မဟုတ်တာยูซ่าနေတာလေအဲ့တော့ तू ยูซ่าတော့ဩမေးရတော့အဲ့တဝိုင်းစာ तू share တာပေါ့ तू ဒါဟင်းနေစာဆိုအမှန်ဘာမှမစားတော့ဒါရွေးပြီးတော့ तू စားတာအဲ့တော့ तू ဆိုတာပေါ့ဒါနောက်တော့ तू အဲ့လို तू အမေကအဲ့လိုကြွေးပါများတော့မင်းဒါလေးစားကြည့်ဆိုရင်မစားဘူးမင်းစားကြည့်နောက်မင်းကြိုက်သွားမယ်ဆိုတော့အတင်းပစတ်တော့ထိုးထဲပစတ်ဟာအတင်းထိုးထဲတော့အဲ့သွားစားကြည့်ရငန်းဒါမစိုးဘူးဖေလားမစိုးစားဘူးခုနကြောင့်လို့ဝတ်သားကြတော့အိမ်မှာချက်စားအခုနောက်ပိုင်းဖြစ်နေတာအမေကတော့ဝတ်ချိုချင်းဆိုစားတာငါအဆင်ပြေမြန်ဆင်ပြေဝတ်ဘာ afraid မှာဝတ်ချိုချင်းကလည်းစကားဝိုင်းဖြစ်နေတယ်ပြန်ပြောရ
Jangan jin zon pinya yau pio pia ba so, eh nanan pin o tei sik phe tat da, jangan jin ne pinya yau ti la. Long wa thai ma pon tha, ba kan thai ma nanan pin ni yue, long wa pai ma sa. Eh, long wa pinya da ba no, a lu phe tat u so yan khat le. Okay. Ha. Da ba pio u pio yin ne le, pinya su le ye. Ha. Me ki ba mu pe chin mu le song khan da ba le, no. Ha. A khu lo a kong sa bi bo. A khu le kong sa ba. A khu le. ငါပြည်မစားဘူးသမီးစားမယ်ဆိုတဲ့အတန်ကြာရင်သူ့ပြည်တယ်သူ့သမီးကြွေးမှကြောက်တယ်သမီးနဲ့ဘာများဖြစ်လာမှာဒီဘာသမီးစားမယ်ဆိုတော့သားမစားသေးဘူးပဲစားမယ်လို့တခါမှမပြောဘူးစားသေးဘူးပဲတော့တူမကြိုက်တဲ့ဟင်းဆိုရင်လေသူတနေ့လုံးသူဟိုဘယ်လိုခေါ်မလဲစားရင်တော့မလေသူစားတယ်သူမပြောဘူးသူစားရင်တိတာကြောက်ဘာရှိလဲသူမေးတယ်ပါရှိရစေအေးမင်းဒါရှိရလေမင်းစားနေမှလားဟိုကမေးကြည့်တာပါမစားသေးပါဘူးမစားပါဘူးဆိုအဲရေးတော့ပြီးအဲ့တိုင်းနေတာအဲ့လိုလိုအဲ့ဒါသူ့အကြောင်းသိရကျွန်တော်အပြင်သွားပြီဆိုရင်သူ့အတွက်အာလူကျော်ကိုဝယ်လာတယ်သူကအာလူကျော်တော့စားတယ်အဲ့ထမင်းစားအဲ့ကျွတ်ကျွတ်ကျွတ်မပိုင်ဘူးသူထမင်းမစားတတ်ဘူးထမင်းစားရင်ဂျပန်ကာတွန်ကားလေးနဲ့အဲ့ခုနအာလူကျွတ်ကျွတ်ကျွတ်နဲ့အဲ့အာလူကျွတ်ကျွတ်ကျွတ်မပိုင်ဂျပန်ကာတွန်ဆိုရရန်လန့်တချို့ပါပြောမှဆိုလို့ကတ်တုန်းကလည်းပဲပြောတော့အဲ့ဒါဂျပန်အနီမေးရှင်းကဂျပန်အနီမေးရှင်းကိုပြောတချို့ကသိရမှာတချို့အရင်ကုတ်ခမ်းဘူးပဲပြပြအဲ့လိုပြောလိုက်လို့ရှိရင်တချို့အဲ့လိုတက်လာရှိသေးတယ်ဟုတ်လားအဲ့လိုရှိသေးတယ်အဲ့ဒါကြောင့်ဂျပန်ဟိုကအနီမေးရှင်းလို့ပဲပြောလိုက်ဩေးမသိပါဘူးအဲ့ဒါပဲတရားထမင်းဆိုင်အဲ့ရကတ်တုန်းကလေးကြည့်မယ်အကျွတ်ကျွတ်အာလူကျော်အာလူကျော်မပိုင်လက်ဖက်တရားပဲကျော်တယ်အေးအဲ့ဒါအဲ့ဒိုင်းနဲ့သူစားမယ်သူထမင်းစားတာကြီးကကျွန်တော်လည်းမစားတော့ဘူးတွားရည်လည်းကျင်းတယ်အဲ့လိုသူကြည့်ရတာဟုတ်ကဲ့ဟုတ်ကဲ့အဲ့တော့သုံးသက်ပြီနော်ဟုတ်ကဲ့အဲ့ဒီရောဂူဂူရောဒါသူ့ဦးကြီးရောဒါဆိုလိုက်ပေါ့ချက်ပေးတာပြေတယ်ပြေတယ်အားလုံးကစကားလည်းဆောင်လို့ဒါဒါအခုဒါဟိုနေပိသက်ကြီးကတော့ကျွန်တော်တို့မိသားစုကိုသူကအခုနောက်ပိုင်းမှာချစ်ကြတယ်ဗောနိနော်ချစ်ကြပါလားနောက်တစ်ခါကျွန်တော်ချစ်ကြတဲ့ပိတ်သက်ရှိတယ်ပေါ့ကျွန်တော်အရင်ကချစ်ကြတဲ့ပိတ်သက်ဘယ်လိုလဲကျွန်တော်အရွယ်ဖြစ်လာတယ်နော်အားအခုဒီကကလေးတွေလည်းချစ်ကြလာပြီနော်အဲ့တော့တရားအောင်လေးကိုလည်းရှူကြိုတရားနေပြီးအခုချိန်ထိချစ်ပေးတဲ့ပိတ်သက်အဲပိတ်သက်ကြီးကိုအများအားကျွန်တော်မိသားစုအောင်ကာဝါပြပါတယ်လေးလေးလေးစားပါတယ်ကျွန်တော်တို့အများအားပိတ်သက်ကြီးကိုလေးစားနေတာကျွန်တော်တို့ဒီပိတ်သက်ကြီးကိုဘယ်တော့မှဟုတ်ပြမချင်းစော်ကားချင်းမရှိပါဘူးအဲ့ဒီပုံမှာဒါကျွန်တော်ယုံကြည်ပါတယ်အဲ့တော့ပေးသက်ကြီးကလည်းကျွန်တော်မိသားစုမှာယုံကြည်ရှိပါစေနောက်ကျွန်တော်သားလေးကိုလည်းအားပေးပါအောင်လို့နော်ကျွန်တော်သားလေးအခုချိန်ထိအားပေးချစ်ခင်တဲ့အတွက်အဲပေးသက်ကြီးကိုလည်းအများအားကာရဝပြုပါတယ်ကျေးဇူးတင်ပါတယ်ပေးသက်ကြီးတွေအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ချမ်းပြည့်စုံစီဝါလက်လက်ပဲတိုးတက်အောင်ပါလေကိုဟဲလေးမိသားစုလည်းစိတ်ချမ်းသာခြင်းကိုယ်ချမ်းပါနဲ့ပြည့်စုံကြပါစေနော်အားလုံးချစ်ပါတယ်ပါ